အားလုံးပဲမင်္ဂလာပါရုပ်ကွန်ပျူတာအသံတွဲမှာကြိုဆိုပါရစေဒီနေ့မှာတော့ Photoshop သင်ခန်းစာကိုသင်ပေးသွားမှာဖြစ်ပါတယ် Photoshop သင်ခန်းစာမှာဘာအကြောင်းအရာကိုသင်မလဲဆိုတော့ Photoshop ကိုအသုံးပြုပြီးတော့မျက်နှာပေါ်မှာရှိတဲ့ဝက်ချံတွေမှဲ့လျှောက်တွေဒီအနီးကွက်တွေစတဲ့ဒီမျက်နှာကိုမလှမပဖြစ်စေတဲ့အရာတွေပေါ့နော်အထူးသဖြင့်ဝက်ချံတို့မှဲ့လျှောက်တို့အမဲဆက်တို့အနီးဆက်တို့ဒါတွေကိုဘယ်လိုဖယ်ရှားရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးသင်ပေးသွားမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီမှာဝက်ချံပေါက်နေတဲ့ပုံလေးတစ်ပုံကိုယူလိုက်ပါမယ်အဲဒီပုံလေးကိုယူလိုက်ပါပြီအဲဒီမှာပုံလေးကိုအနည်းငယ် little bit zoom in လုပ်လိုက်ပါမယ်ဆိုလို့ရှိရင်ပုံလေးကကြီးသွားပြီဟုတ်ပြီပြီးလို့ရှိရင်ဒီဘက်အချမ်းမှာဒီ hue and saturation ဆိုတဲ့ဟာကိုယူမှာဖြစ်ပါတယ်เนาะဒီမှာဆိုလို့ရှိရင် new fade or adjustment layer create new fade or adjustment layer ဆိုတဲ့နေရာမှာထောက်လိုက်မယ်ထောက်လိုက်ပြီး hue and saturation ဆိုတာကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒါတဆင့်ပြီးသွားပါပြီပြီးတဲ့အခါမှာတော့ကျွန်တော်ကနေပြီးတော့ဒီမှာ hue ကို little bit နည်းနည်းတင်လိုက်ပါမယ်ဟောမျက်နှာအသားအရည်ကိုနည်းနည်းတင်လိုက်မယ် saturation နဲ့ပတ်သက်လို့တော့ကျွန်တော် number 3လောက်တင်လိုက်မယ်เนาะဒါဆိုလို့ရှိရင်သူ့မျက်နှာအသားအရည်ပို့ပြီးတော့လှလာပြီပြီးတဲ့အခါမှာ lightness ပေါ့နော် lightness နဲ့ပတ်သက်လို့တော့ကျွန်တော်1ထားလိုက်ပါမယ်ဒါဆိုရင်ရပါပြီဟုတ်ပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာ web chan ကိုကျွန်တော်တို့က cleaning လုပ်မှာပေါ့နော် web chan cleaning လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ကနေပြီးတော့ဒီမှာဒီ new layer ယူလိုက်မှာပေါ့နော် create a new layer ဆိုတဲ့နေရာကိုထောက်လိုက်ပြီးတော့ new layer ယူလိုက်မယ်ပြီးတဲ့အခါမှာတော့ကျွန်တော်ဒီမှာနေပြီးတော့ဒီ tool ပေါ့နော် spot healing brush tool လို့ခေါ်ပါတယ် shortcut အနေနဲ့ J ပေါ့နော်အဲ့ဒီကောင်လေးကိုကျွန်တော်ယူလိုက်မယ်ယူလိုက်ပြီးတဲ့အခါဒီမှာပါလာပါပြီအထူးသတိထားရမှာတခုကဒီမှာ sample all area ဆိုတဲ့ဟာလေးကအမှန်ရှိဖြစ်နေလို့လိုပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ကဒီအမဲဆက်တွေပေါ်မှာကျွန်တော်တို့ကနေပြီးတော့လိုက်ပြီးတော့ဖြတ်လိုက်ရမှာဖြစ်ပါတယ်ဆိုတဲ့အခါမှာကျွန်တော်တို့ကဖြတ်တဲ့နေရာမှာဒီမှာဖြတ်တဲ့နေရာမှာပေါ့နော်ကျွန်တော်တို့ကဒီ site ကိုဒီအတူတူပဲထားရမှာဖြစ်ပါတယ်ဒီ spot healing brush site ကိုအတူတူပဲထားရမှာဖြစ်ပါတယ်เนาะကြီးလိုက်သေးလိုက်လုံးမယ်ဆိုရင်အဆင်မပြေပါဘူးဆိုတော့ကျွန်တော်ဒီလိုလေးနည်းနည်းလုံးလိုက်မယ်အခုလောလောဆယ်ကျန်းနေတယ်ပြဿနာမရှိဘူးရတယ်ဒီလို့ရှိရင်ကျွန်တော်ဘာလုပ်မှာလဲဆိုတဲ့ခါကျတော့ဒီကောင်လေးကိုကျွန်တော်ကနေပြီးတော့ဒီမှာ eyedropper tool လေးကိုယူပါမယ် eyedropper tool လေးဆိုတာဒီအပေါ်နားလေးမှာရှိပါတယ်เนาะ eyedropper tool ကတော့ဘာလဲဆိုတဲ့ခါကျတော့ကိုယ့်ရဲ့ဒီထည့်သွင်းထားတဲ့ပုံတွေကနေပြီးတော့ကိုလိုရှင်တဲ့ color sample color ကိုသူက pick up လုပ်ပေးမှာဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကိုယူလိုက်မယ်ယူလိုက်ပြီးတော့ဒီအနီးဆက်ဆုံးဖြစ်တဲ့အသားအရည်ပေါ့နော်ကျွန်တော်အဲ့ဒါလေးကိုကျွန်တော်ယူလိုက်ပါမယ်ဟုတ်ပါပြီယူလိုက်ပါပြီဒါဆိုလို့ရှိရင်ရပါပြီပြီးတဲ့အခါမှာတော့ကျွန်တော် brush tool ကိုသုံးပါမယ်နော် brush tool ကတော့ဒီမှာ paint လုပ်ပေးတာပေါ့နော်ဆိုတော့ brush tool ကိုယူလိုက်မယ်ယူလိုက်ပြီးရင်တော့ကျွန်တော်ဒီမှာမညီညာတာတွေအကုန်လုံးကိုပြန်ဖြတ်လို့ရပါပြီနော်မညီညာတာတွေအကုန်လုံးကိုကျွန်တော်ဖြတ်လို့ရပါပြီညီညာတာတွေအကုန်လုံးကိုကျွန်တော်ဖြတ်မယ်နော်ညီညာတဲ့နေရာတွေအကုန်လုံးကိုကျွန်တော်ဖြတ်ပါမယ်ဆိုတဲ့ခါကျတော့ဒီနေရာမှာတိတ်ပြီးတော့သတိထားရမှာတခုကဘာလဲဆိုတော့သူသတိထားရမှာတခုကဒါကြီးအလှမပြင်မိစေဘူးပေါ့နော်ဒါကြီးပြင်လိုက်လို့ရှိရင်လည်းသူကတဘာဝနဲ့ဝေးသွားမှာပေါ့နော်ဖြစ်နိုင်တာနဲ့ဝေးသွားမှာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပြပါမယ် history လေးကိုကျွန်တော်ထောက်လိုက်မယ်ထောက်လိုက်လို့ရှိရင်မူလအနေထားပေါ့နော်မူလအနေထားအခုလိုမျိုးဒီဝက်ချန်တွေပေါက်နေတယ်ဝက်ချန်တွေပေါက်နေတဲ့အသားရည်ပြီးတော့ခါကျတော့မျက်နှာကတိတ်နည်းနည်းအနီရောင်မှနည်းနည်းညစ်ထေးထေးလေးဖြစ်နေတယ်အဲ့ဒီရှည်နေကနေအခုဘယ်ကိုရောက်သွားတယ်ဟောဒီလိုရှည်နေကိုရောက်သွားပါတယ်ဆိုတဲ့ခါကျတော့ဆောနာအထက်ပို့ပြီးတော့တည်တာသွားတာကိုတွေ့ရပါတယ်နော်ကျွန်တော်တို့ကနေပြီးတော့ဒီမှာဒါမျိုးလေးကျွန်တော်တို့လုပ်လိုက်လို့ရပါတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့မျက်နှာအလားဆင်ခြင်းလုပ်ငန်းဟာတော်တော်လေးကိုပြီးမြောက်သွားပါပြီဆိုလို့ရှိရင်ရပါပြီ
နော်ထပ်ပြီးတော့မှနောက်ထပ်အသားဖြူရှင်သေးတယ်ဆိုလို့ရှိရင်ထပ်ပြီးတော့ဖြူလို့ရပါတယ်ဒီအမွှေး area ဒီအမွှေးပေါက်နေတဲ့နေရာတွေကိုလည်းလုံးဝအဖြူဖြစ်ရှင်နေဆိုရင်အဖြူပြောင်းလိုက်လို့ရပါတယ်ဒါပေမဲ့ကျွန်တော်အဲ့ဒါတွေကိုမလုပ်တော့ဘူးဒီလောက်မှာပဲထားလိုက်တော့မယ်ဆိုလို့ရှိရင်ဒါကမူလပုံသူရဲ့အသားဝက်ရှန်တွေပေါက်နေတယ်ဒီမှာပြီးတဲ့ခါကျတော့အသားကနေပြီးတော့နည်းနည်းအနီရောင်မှာနည်းနည်းညစ်ထေးလေးဖြစ်နေတယ်အဲ့ဒီကောင်လေးကိုကျွန်တော်ကနေပြီးတော့ဒီမှာအခုပြင်လိုက်တဲ့အခါဒီလိုပုံစံလေးဖြစ်သွားတယ်ပြောရမယ်အခုဆိုလို့ရှိရင်ဒီမှာကြည့်လိုက်ပါဒီဝက်ရှန်ပေါက်တဲ့ area နဲ့ဒီနှာခေါင်း area နဲ့ဆိုလို့ရှိရင်လုံးဝအသားရောင်တေးအောင်နဲ့ဖြစ်သွားပြီပေါ့နော်ထပ်ပြီးတော့ကိုကဒီမျက်နှာတစ်ပြင်ဒီအောက်ဘက်မေးစေးရှမ်းတို့ပါတော့ဒီပါရှမ်းတွေကိုပါဒီလိုတစ်ပြင်နဲ့ဖြစ်အောင်လုပ်ရှင်းနေဆိုရင်လုပ်လို့ရပါတယ်ကဲဒါကတော့မျက်နှာမှာဝက်ရှန်တို့မှဲ့လျှောက်တို့အမဲဆက်တို့ကိုဖယ်ရှားတဲ့နည်းလမ်းဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်